ားပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဇန်နဝါရီလ18ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာပဲဖြစ်ပါတယ်။နေ့စဉ်ထုတ်လွှင့်နေတဲ့ BNI ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ဇန်နဝါရီလ22ရက်နေ့ကစပြီးခရိုင်းထုတ်လွှင့်နေကြ ည9:15 မိနစ်ကနေ9:00ခွဲအထိကို line to 22မီတာ73.82 MHz မှာပြောင်းလဲထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းအသိပေးအပ်ပါတယ်။ကျွန်မအမိသာဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့အနီးမှာဒီကနေ့မနက်ပိုင်းကစပြီးကချင်လွတ်လပ်ရေးတပ်မတော် KIA နဲ့စစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။ရခိုင်ပြည်စစ်တွေမြို့နယ်တဲကရွာတချို့ကနေဖမ်းဆီးခံထားတဲ့သူအရက်သား80နီးပါးကိုမျက်နှာဖုံးတွေစုပြော့စစ်ကောင်စီတပ်ကစစ်တော်ရေးကိုခေါ်ယူဆစ်ဆေးနေပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်နယ်ဖက်ကန်ဝေခါမှာစစ်ရေးအခြေအနေကဘယ်လိုရှိနေသလဲ။စစ်ပေးရှောင်တွေနေရပြန်နိုင်ကြပြီလား။ရှမ်းပြည်နယ်တောင်ပိုင်းကိုရောက်လာတဲ့ကရီနီစစ်ပေးရှောင်တွေကိုပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ကဘယ်လိုမျိုးကူညီထောက်ပံ့ပေးနေပါသလဲ။ရခိုင်တပ်တော် AA ကတင်ပိုက်ထားတဲ့ပလောဝမြို့နယ်ထဲမှာမိုင်းရှင်းလင်းရေးတွေလှုပ်ဆောင်နေကြပြီဖြစ်လို့ဒေသခံတွေနေရက်ကိုပြန်ရတော့မှလားဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတကမကြာသေးခင်ကဖြစ်ရက်တွေနဲ့ပတ်သက်လို့တရုတ်လွှမ်းမိုးမှုအပေါ်ဘယ်လိုမျိုးပြောဆိုလိုက်တယ်လဲဆိုတဲ့သတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ရှမ်းပြည်မြောက်ပိုင်းမိုးမိတ်မြို့နယ်မှာဒီနေ့မနက်9နာရီခွဲဝန်းကျင်လောက်ကစလို့စစ်ကောင်စီတပ်နဲ့ကချင်လူလိုက်ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားနေပြီးမြို့ပေါ်နာထီတိုက်ပွဲအပြင်းထန်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတဲ့စစ်ကောင်စီတပ်ကလေယာဉ်နဲ့၄ချိန်လာရောက်ပုံကျဲတိုက်ခိုက်တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေနဲ့လည်းပစ်ခတ်တိုက်ခိုက်နေတယ်လို့ဒေသခံမျိုးသမီးတယောက်ကပြောပါတယ်။မိုးမိတ်မြို့နယ်ထဲကအုံကျော်၊ရွှေစာလီနဲ့အာတန်ဆိုတဲ့ကျေးရွာတွေဘက်မှတိုက်ပွဲတွေဖြစ်ပွားနေပြီးရွှေစာလီဘက်မှတော့နေအိမ်တွေမီးလောင်နေတာကိုအဝေးကနေမြင်နေရတယ်လို့လည်းဒေသခံတွေကပြောပါတယ်။ရခိုင်ပြည်စစ်တွေမြို့နယ်တွေကရွာတချို့ကနေဖမ်းဆီးခံထားတဲ့သူအရက်သား80နီးပါးကိုတော့မျက်နှာဖုံးတွေစစ်ပြီးစစ်ကောင်စီတပ်ကစစ်ကြောရေးကိုခေါ်ယူစစ်ဆေးနေလို့မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။ဖမ်းဆီးခံထားတဲ့ရွာသားတွေကတော့စစ်တွေမြို့နယ်ကံပြင်းရွာဟောင်းက52ယောက်၊ကံပြင်းရွာတစ်က10ယောက်၊ကျေးတော်ရွာမက3ယောက်နဲ့ကျေးတော်ပိုက်စိတ်က4ယောက်တို့ဖြစ်ကြပါတယ်။လက်ရှိမှာတော့အဲ့ဒီရွာသားတွေကိုစစ်တွေမြို့အမှတ်1နဲ့အမှတ်2ရဲစခန်းမှာဖမ်းဆီးထိန်းသိမ်းထားတဲ့အပြင်စစ်ကြောရေးဘာခေါ်ယူစစ်ဆေးတာတွေလုပ်နေတယ်လို့မိသားစုဝင်တယောက်ကနရင်ဂျရာကိုပြောပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိမ်ဆဲမြို့သုံးခွားကျေးရွာတွင်စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြာရောက်ပောက်ကွဲမှုတွေကြောင့်အရက်သားပြည်သူ၂ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဇန်နဝါရီ16ရက်နေ့ညနေ6နာရီခွဲအချိန်ခန့်တုန်းကတိမ်ဆဲအခြေဆိုင်စစ်ကောင်စီရဲ့အမှတ်33ရအမြောက်တပ်ကနေတိုက်ပွဲမှရှိပဲကြောက်ပုံကြီးကွင်းနဲ့သုံးခွကြေးရတွေထဲလက်နဲ့ကြီးငါးလုံးထက်မနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာပါအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကိုဆက်ပြီးတရင်တော်တွေကိုတင်ဆက်ပြီးသွားမှာပါကချင်ပြည်နယ်ဖက်ကတ်မြို့နယ်ဝေခါရွာနယ်အနီးဝင်းကျင်ကရွာတွေကစစ်ပေးရှောင်နေကြတဲ့ပြည်သူတွေကတချို့ကတော့နေရက်ကိုပြန်ကြပြီးမဲ့အများပိုင်းကြံ့နေသေးတယ်လို့စစ်ပေးရှောင်တွေကိုကူညီနေသူတွေကပြောပါတယ်မြေပြင်ကအခြေအနေတွေကိုတော့ကချင်တရင်ဌာနကအခုအတွဲကတရင်ပေးပို့ထားပါတယ်ရှမ်းပြည်မြောက်ပိုင်းမိုးမိတ်မြို့နယ်မှာဒီနေ့မနက်9နာရီခွဲဝန်းကျင်လောက်ကစလို့စစ်ကောင်စီတပ်နဲ့ကချင်လူလိုက်ရေးတပ်မတော် KIA တို့အကြားတိုက်ပွဲဖြစ်ပွားနေပြီးမြို့ပေါ်နာထီတိုက်ပွဲအပြင်းထန်ဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်တိုက်ပွဲတဲ့စစ်ကောင်စီတပ်ကလေယာဉ်နဲ့၄ချိန်လာရောက်ပုံကျဲတိုက်ခိုက်တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေနဲ့လည်းပစ်ခတ်တိုက်ခိုက်နေတယ်လို့ဒေသခံမျိုးသမီးတယောက်ကပြောပါတယ်မိုးမိတ်မြို့နယ်ထဲကအုံကျော်၊ရွှေစာလီနဲ့အာတန်ဆိုတဲ့ကျေးရွာတွေဘက်မှတိုက်ပွဲတွေဖြစ်ပွားနေပြီးရွှေစာလီဘက်မှတော့နေအိမ်တွေမီးလောင်နေတာကိုအဝေးကနေမြင်နေရတယ်လို့လည်းတရခန်ကြီးကပြောပါတယ်။တိုက်ပွဲထဲလူထုထိခိုက်မှုအခြေအနေကိုတော့အသေးစိတ်မသိရသေးဘူးလို့ဆိုပါတယ်။ဒီနေ့မနေ့ဖြစ်ပွားနေတဲ့တိုက်ပွဲထဲမိုးမိတ်မြို့မှရဲစခန်းဘက်ကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့တရခန်ကြီးကပြောပါတယ်။မိုးမိတ်မြို့ကို KIA ကသိမ်းပိုက်နိုင်ဖို့စံနယ်တရက်နေ့ကလေးကစတင်တိုက်ခိုက်နေပြီးလက်ရှိအချိန်
မှာမိုးမင်းမြို့ပေါ်နာအထီးတိုက်ပွဲဖြစ်ပွားလာနေတာပါစစ်ကောင်စီတပ်စခန်းတွေကိုတိမ့်ပိုက်နိုင်ရေဆက်လက်တိုက်ပွဲဝင်နေတယ်လို့လည်း KIA ဘက်ကပြောပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိမ်ဆဲမြို့သုံးခွကျေးရွာတွင်စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြာရောက်ပေါက်ကွဲမှုတို့တွေကြောင့်အရက်သားပြည်သူနေရာထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်စံဝင်လ16နှစ်ညနေ6နာရီခွဲအချိန်ခန့်တုန်းကတင်ဆက်အခြေဆိုင်စစ်ကောင်စီရဲ့အမှတ်33ရအမြောက်တပ်ကနေတိုက်ပွဲမရှိပဲကြောက်ပုံကြီးကွင်းနဲ့သုံးခွကြီးရွာတွေထဲလက်နက်ကြီး၅လုံးထက်မနည်းပစ်ခတ်တိုက်ခိုက်ခဲ့တာပါစစ်ကောင်စီတိုက်ရဲပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြာရောက်ပေါက်ကွဲမှုကြောင့်သုံးခွရွာနေအသက်16နှစ်အရွယ်မောင်စောစောအောင်နဲ့အသက်19နှစ်အရွယ်မောင်လာမျိုးထွေးတို့ပေါင်တဲ့ကြောပြင်တွေမှာမိုင်းစထိမှန်ဒဏ်ရာရရှိခဲ့ပါတယ်ဒေသခံတွေရဲ့ပြောပြချက်အရပြီးခဲ့တဲ့ရက်ပိုင်းကပဲခူးတိုင်းဝေါ်မြို့နယ်ရှစ်ဖက်ချမ်းကစစ်ကောင်စီလျှောက်ခံပြီးသူစစ်စခန်းတွေဝင်ရောက်စီးနင်းတိုက်ခိုက်ခံရတဲ့အတွက် PDF တွေရှိနိုင်တဲ့နေရာတွေကိုလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်နေတာဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုနေကြပါတယ်အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL အခြေပြုဒေတာဒေါက်တာချောရွာကိုထပ်ပြီးရောက်လာတဲ့ဂရီနီစပေးရှောင်းတရာအတွက်ရိတ်ခါနဲ့တကူရဲ့အသုံးဆောင်ပစ္စည်းတွေကို PNL ကလူဒန်းခဲ့ပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကစူးစီးထားပါတယ်ရှင်။ဒေါက်တာချောကျေးရွာကိုရောက်ရှိလာတဲ့ဂရီနီစစ်ရှောင်းတွေဟာ2023ခုနှစ်နိုဝင်ဘာလမှာတစ်လီလုံးစစ်စေးရစတင်ပြီးတဲ့နောက်လွိုက်ကော်မြို့နယ်ကနေထွက်ပြေးတင်းရှောင်းလာကြတဲ့စစ်ရှောင်းတွေပါဝင်ရှာရုံမြို့နယ်ကဆစ်ရှောက်တွေလည်းအများစုပါဝင်နေပါတယ်။အဲဒီဆစ်ရှောက်တွေအတွက်ဆက်အိတ်30စီစာဒူရီအသုံးဆောင်ပစ္စည်းတွေဖြစ်တဲ့မျက်နှာတုပ်ပဝါသွားတိုက်ဆေးဆောင်စတာတွေကိုတွားရောက်လူဒန်းပေးခဲ့တယ်လို့ PLN တို့မှဆစ်ရှောက်ရေးတာဝန်ရှိသူတူကကင်ရော်ရီထိုင်းကိုအခုလိုပြောပါတယ်။အဲအဓိကဒီချာသောလိန်ကိုနဲ့နေမီဆက်ဆက်တဲ့အခါကျတော့အဲ့ဒီဘက်ကနေအများစုလာကြတာပေါ့နော်။အခုတခေါက်ကတော့ကျွန်တော်တို့ဒီ Sun X30 ပေါ့နော် Sun X30 ရယ်ပြီးတော့ C ရယ်ဒါပြီးတော့ S ရယ်ပြီးတော့အဒီသူတို့ရဲ့ဟိုတကူကြီးတုံးပစ္စည်းအဘုံငါဖဲပေါ့နော်တကူကြီးတုံးပစ္စည်းဆိုတာကငါတို့ပေါ်ဝါတို့တော့တိုက်စီတော့တိုက်တာဟိုဘာညာတရကပေါ့အမျိုးအစားချစ်မျိုးပေါ့နော်ပြီးတော့ Sun C စားတယ် Sun ရိခတယ်ပြီးတော့ Song ပေါ့ဂရီနီဆစ်ရှောင်းတွေရောက်ရှိနေတဲ့ကျေးရွာတွေမှာအလူရှင်ရောက်ရှိမှုနည်းပါးနေတယ်လို့လမ်းမဆက်သွယ်ရေးလဲခက်ခဲနေတာကြောင့် PNN ကနေတွားရောက်လူဒန်းပေးတာဖြစ်တယ်လို့ဆိုပါတယ် PNN အခြေပြုဒေသအတွင်းကစီဆိုင်နဲ့မှောက်မယ်မြို့မှာဆစ်ဆောင်တောင်းတဲ့ချီရှိနေတယ်လို့လူသားချင်းစာနာစိမ့်နဲ့အလုံးဝိုင်းဝန်းကူညီပေးချဖို့ကိုလည်း PNN ဆစ်ဆောင်ရေးတာဝန်ရှိသူတူကတိုက်တွန်းထားပါတယ်ဟောဟောအဓိကဒီစီဒီဆောင်တွေဆိုတာကဟိုလူမျိုးပေါင်းစုံဘာသာပေါင်းစုံကြတယ်ပေါ့လေပြီးတော့လူသားချင်းနဲ့ဖြစ်တယ်ပေါ့နော်ဒါအခုကျွန်တော်တို့ဒီ PNN ကိုအရှိပြုဒေတာမှာဒီဖန်မျိုးနဲ့မော်မယ်မျိုးနဲ့အဒီခစားပေါ့နော်ဒီအမားဆိုစီဘီချောင်းကတောင်းရှိရှိရပေါ့နော်ကျွန်တော်တို့ကတမီတနည်းတည်းတော့ပဲလူတွေဖြစ်တဲ့အခါကျတော့ဒီစီဘီချောင်းတွေကိုဒီလူသားချင်းစာနာဖိနဲ့အားလုံးဝိုင်းဝန်းကူညီပေးကြဖို့ဟိုနိုင်ငံတကာအဖွဲ့အစည်းရောဒီတွင်းပြည်ပအဖွဲ့အစည်းအားလုံးရောPNN အခြေပြုဒေတာကိုရောက်ရှိလာတဲ့ဂရီနီဆစ်ရှောင်းတွေအတွက် PNN အုပ်ချုပ်ရေးဌာနအနေနဲ့အလူရှင်တွေကနေပူပေါင်းပြီးစားနားရိတ်ခါအသုံးဆောင်ပစ္စည်းနဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုတတ်နိုင်သမျှကူညီပေးလျက်ရှိနေတယ်လို့ဆိုပါတယ် PNN အခြေပြုဒေတာစီဆိုင်မြို့နဲ့မောက်မယ်မြို့မှာဂရီနီဆစ်ရှောင်းနောက်တောင်းဝန်ကြီးရှိနေပါတယ်ပခိုင်တက်တော် AA ကတိမ့်ပိုက်ထားတဲ့ပလောက်ဝမြို့မှာတော့မိုင်းရှင်းလင်းရေးတွေကိုတက်တော်ကလှုပ်ဆောင်နေပြီလို့ထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်။ပခိုင်တက်တော် AA ဟာပလောက်ဝမြို့အပါအဝင်ပလောက်ဝဒေသတစ်ခုလုံးကိုအပိတိုင်တိမ့်ပိုက်ထိန်းရှုံနိုင်လိုက်ပြီလို့ဇန်နဝါရီလ14ရက်နေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။အဲဒီလိုတိမ့်ပိုက်ပြီးတဲ့နောက်ပလောက်ဝမြို့နယ်အတွင်းAA ကမိုင်းရှင်းလင်းရေးတွေလှုပ်ဆောင်နေပြီးတော့မိုင်းရှင်းလင်းပြီးလို့ရှိရင်စီပေးရှောင်နေကြရတဲ့ပလဝဒေသခံတွေကိုပြန်ခေါ်မယ်လို့ AA ကပြောဆိုထားကြောင်းပလဝမျိုးခံတယောက်ကပြောပါရည်ဒီပလဝအနေထားတော့လာပြီးဘုံကိစ္စတော့အနေထားတော့မရှိပြရေမှာဒီစိုက်ပရီရှောင်ရင်နေလူတိကုံလေးအခုတော့မခိုသေးအခုဒီမှာအနေနေရတိကိုအဲဂျောင်ကီဂျောင်ကတိကိုကိုပကခန့်တဲတူကနေပြီးမိုင်းရှင်းလင်းထုတ်လုံးနေတယ်ဒီမန်ရှင်လေးပြိမာဒီပလာဝမြို့ခင်ကြီးဒီကောင်ခေါ်ဖို့ဒီကိုအင်ကိုပို့ပြီးဖို့ရခိုင်တဲတူကအပိုင်ပရိုထိုက်ဆိုတရှိ
ပလောဝဒေတာခန်တွေဟာရခိုင်တတော်အေအေနဲ့စစ်ကောင်စီတို့တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့2018-2019ခုနှစ်တွေကတည်းကစစ်ပီးရှောင်ဘိုးကနေတင်ရှောင်နေခဲ့ကြရတာပါစစ်ပီးရှောင်စခန်းတွေမှာခက်ခဲကြက်တဲစွာကာလကြာရှည်နေထိုင်လာခဲ့ကြရတဲ့အတွက်ပလောဝကိုအေအေကတင်ပိုက်လိုက်တဲ့အပေါ်မှာဝန်တာပြီးမကြမီမှနေရပြန်နိုင်ဖို့ကိုမျှော်လင့်နေလို့ပလောဝကစစ်ပီးရှောင်အမျိုးသမီးတယောက်ကပြောပါတယ်စပီးရှောင်းမှာဆရာတော်အားခက်ခဲတဲ့နေတဲ့ထိုင်တဲ့စားတာတော့တော့အားကိုခက်ခဲတယ်ပေါ့ဒါမဲ့ကျမတို့ခက်ခဲပြီမဲ့ကိုရကိုနေတော့ပြင်လို့မရဘူးလေအဲ့ဒါကြောင့်အဲ့လိုပဲနေရတယ်ဘလောကရသွားပြီဆိုကျမတို့အရင်ကပြောတယ်ကိုနေကိုမျိုးသွားချင်းတယ်အေးမကျော်ကျမတို့လွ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 လောစားလို့ရတယ်လေဒီဦးရကျမတို့အရင်ချစ်စုတယ်မပါဘူးလို့ဆိုဘလောကတိုင်းလို့နိုင်ပြီကျမတို့လွလွရှေရှေလွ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 သွားလို့ရပြီနေထိုင်လို့ရပြီဖြစ်လို့ရှိပလဝဒေတာအတွင်းစစ်စင်ရေးကို2023ခုနှစ်နိုဝင်ဘာလ23ရက်နေ့ကစတင်ခဲ့ပြီးတရအိုင်းနဲ့နှုံဘူးဗျူဟာနှစ်ခုစလုံးကို80နောက်ဆင့်ထိုးစစ်ဆင်တိုက်ခတ်ခဲ့တာဖြစ်ပါတယ်။ထိုးစစ်မစတင်ခင်ကတည်းကရခိုင်နယ်ပလဝဒေတာကစစ်ကောင်စီဗျူဟာကုန်းအထိုင်ရှာစခန်းကုန်းအများအပြားကိုနှစ်ရှည်လာမြားဗျူဟာမြောက်စွာဝိုင်းရံပိတ်ဆို့ဖျက်ထောက်ခဲ့တာဖြစ်တယ်လို့အေအေရဲ့ထုတ်ပြန်ချက်မှရေးသားထားပါတယ်။ဇန်နဝါရီလ14ရက်နေ့နေ့လေ3နာရီလောက်မှာတော့ပလဝဒေတာအတွင်ကနောက်ဆုံးသိမ့်ပိုက်ဖို့ကြံရှိနေတဲ့နမတာဗျူဟာကုန်းကိုအပိသက်သိမ့်ပိုက်ပြီးတဲ့နောက်ပလဝဒေတာတစ်ခုလုံးဟာစစ်ကောင်စီလုံးဝကင်းစင်တဲ့ဒေတာဖြစ်သွားပြီလို့အေအေကထုတ်ပြန်ကြေညာခဲ့တာဖြစ်ပါရဲ့ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတကမြန်မာနိုင်ငံရဲ့ပြည်တွင်းရေးအပေါ်တရုတ်ကလွှမ်းမိုးမှုရှိတယ်လို့ဝန်ခံလိုက်ပါတယ်။ဘာကြောင့်အခုလို့ပြောတာလဲ။တန်လွင် Time သတင်းဌာနကအေမီဆန်ကစူးစီးထားပါတယ်။အင်းကြီးချင်းတရုတ်နိုင်ငံရဲ့မြန်မာနိုင်ငံပေါ်နိုင်ငံသားရေးမူဝါဒသဘောထားတွေဟာလက်ရှိဖြစ်ပေါ်နေတဲ့ပြည်တွင်းရေးခြေအနေတွေပေါ်လွှမ်းမိုးမှုရှိတယ်လို့အမျိုးသားညီညွတ်ရေးဆိုရ NUG ယာယီသမ္မတလူဝါလက်ရှိလာကပြောပါရယ်ဇန်နဝါရီလ16ရက်နေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးဆိုရ NUG ရဲ့ဆိုရပွဲအစည်းအဝေးမှာယာယီသမ္မတလူဝါလက်ရှိလာကပြောဆိုခဲ့တာဖြစ်ပါတယ်။မြို့သားညီညွတ်ရေးဆိုရအနေနဲ့တက်ကြွပြီးလွတ်လပ်တဲ့နိုင်ငံသားရေးမူဝါဒကိုကျင့်သုံးသလိုပြည်သူလူထုရဲ့သဘောထားနဲ့ဆန့်ကျင်ဘက်မဖြစ်တဲ့အမြင့်သဘောထားတွေကျင့်သုံးဖို့လိုတယ်လို့ဆိုပါတယ်။ဒါအပြင်ဒေသတွင်းနိုင်ငံကြီးတွေရဲ့နောက်မီးဆွဲဖြစ်လို့မရသလိုကမ္ဘာအင်အားကြီးနိုင်ငံတွေရဲ့နောက်လိုက်လည်းဖြစ်လို့မရပဲကိုယ့်မူကိုယ်ဟန်နဲ့ရည်တည်ဖို့လိုတယ်လို့ယာယီသမ္မတလူဝါလက်ရှိလာကပြောသွားခဲ့တာပါ။နိုင်ငံကြီးလေးလာသုံးသက်သူဦးသန်းစုနိုင်ကတရုတ်နိုင်ငံအနေနဲ့အရှိမျောက်ရေးခင်းမှာနိုင်ငံကဆန်နှုန်းတဲ့ကြော်လွန်ပြီးမြန်မာပြည်တွင်းရေးကိုစွပ်ပတ်ရရောက်တဲ့အတွက်ယာယီသမ္မတကအရေးမွန်ထောက်ပြရတာလို့သုံးသပ်ပါတယ်။သူချင်းပေါ့ရှင်းမြောက်ဒေတာကရေးခင်းနေမှာရုပ်ပြီးရအဝင်ခုကထုတ်ကြအာဏာပိုင်နိုင်ငံချင်းဆက်ဆံရေးမှာပေါင်းကျော်လာတဲ့လူခံစားလာတဲ့အတွက်ဒီကိစ္စတွေနဲ့ပတ်သက်ပြီးပြောဆိုလာတဲ့လူကျွန်တော်တို့ယူဆပါတယ်။အဲဒီဟာတကယ်အချိန်မှန်လည်းဖြစ်ပြီးတော့မြန်မာပြည်တွင်းရေးဆက်ဖက်တာလည်းဖြစ်တဲ့အတွက်ဘာပဲဖြစ်ဖြစ်တရုတ်အနေနဲ့အဲဒီကိစ္စကိုထိန်းချုပ်ဖို့လိုပါတယ်။ဒီကိစ္စနဲ့ပတ်သက်လို့တော့တရုတ်ရဲ့ပါဝင်ဆက်ဖက်မှုဟာနိုင်ငံတကာနှုတ်ဆန်နဲ့ကြော်လွန်ပြီးတော့မြန်မာပြည်တွင်းကြီးကိုဆက်ဖက်ရရောက်နေတယ်ဆိုတဲ့အကြောင်းအရေးအမွေထောက်ပြတာဖြစ်တယ်။အဲ့ဒါဟာအခြေအနေမှန်လည်းဖြစ်တယ်လို့ကျွန်တော်တို့ကသုံးသပ်ပါတယ်။မြန်မာနိုင်ငံရဲ့ရှေ့မြောက်ပိုင်းဒေသဖြစ်တဲ့ရှမ်းမြောက်မှာဖြစ်ပေါ်နေတဲ့တစ်တုံညာနှစ်ခုစစ်စင်ရေးမှာတရုတ်ဆိုရကဂျာဝင်ညှိနှိုင်းပေးမှုကြောင့်စစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့တတိယကြိမ်အထိပြေဆုံးဆွေးနွေးမှုတွေရှိလာခဲ့တာပါ။ယာယီသမ္မတလူဝါလက်ရှိလာကတော့ပြည်တွင်းကတော်လှန်ရေးဒီဟာကမ္ဘာနိုင်ငံရေးချင်းခွင်ရာအလှည့်ပြောင်းမှာအနိုင်မြင့်တက်ကြရှိတတ်ပြီးဥတီချက်ကိုမျက်ခြေပြက်လို့မရဘူးလို့ဆိုပါတယ်။တရုတ်နဲ့စစ်မှန်တဲ့ရွှေမျိုးပေါက်ကိုဆက်ဆံရေးပါဝင်တရုတ်နိုင်ငံအတွက်အင်းကြီးချင်းကောင်းဖြစ်ရေးအမြဲကျိုးပန်းသွားမှာဖြစ်တယ်လို့တရုတ်တနိုင်ငံတည်းမူဝါဒကိုထောက်ခံပြီးနိုင်ငံတွင်းရှိတရုတ်ရဲ့စီးပွားရေးလုပ်ငန်းတွေကိုကောက်ခွေမဲလူအန်ယူဂျီကဇန်နဝါရီလ1ရက်နေ့မှာတရုတ်ပေါ်ထားရှိတဲ့သဘောထားကိုအတည်ပြုခဲ့တာပါစစ်ကောင်စီကလည်းတရုတ်နိုင်ငံနဲ့အင်းကြီးချင်းကောင်းရွှေမျိုးပေါက်ကိုဆက်ဆံရေးကိုဆက်လက်ဒိန်းဒိန်းပြီးတရုတ်တနိုင်ငံနဲ့မူဝါဒကိုဒီဇိုင်းမမတ်ထောက်ခံတယ်လို့ဇန်နဝါရီလ15ရက်နေ့မှာနိုင်ငံရေးဌာနကထုတ်ပြန်ထားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။